လားနားတွေပဲထိုင်နေတာလားဒါမှမဟုတ်ရင်ကဘာကြီးကနှလုံးသားပဲမရှိတာလားခြေတွေလက်တွေပဲမပါတော့တာလားမသိဘူးဒီပုံမှာအားရမှုတော့တိတ်နေတယ်ဟောသူတို့မှာစီးနဲ့ပေါင်နဲ့သွားရတာမို့လို့မောင်းထုပြီးလူစုနေရလို့ပဲကြားနေရလားတော့မသိဘူးပေါ့ဗျာတော်တော်တော့နောင်နေလွန်းနေပြီဒီမှာလာနေနှစ်ကူးလာပြီကဘာမှာအဆိုးအဝါဆုံးအဆူလိုက်အပုံလိုက်တက်ဖြတ်မှုတွေနော်လူနေအဆောက်အဦတွေအပေါ်မှာဒီအာနာသိန်းနဲ့သူတို့ကိုသူတို့အဆိုးရလို့သတ်မှတ်ထားတဲ့ဒီအကျန်းဖက်အုပ်စုရဲ့ထောင်နဲ့တောင်းနဲ့ခြိတဲ့အိမ်တွေဒီလောက်မိခိုးတလူလူကဘာကြီးတောင်မှဒီမိခိုးတွေနဲ့ဖုံးလွှမ်းသွားမှာမသိဘူးဒီလောက်လုံနေတဲ့အနေထားမှာတောင်မှသူတို့တွေရဲ့ဒီပေါ်မှာအရေးယူဆောင်ရွက်မှုတွေကကျွန်တော်တို့အနေနဲ့တော့အားရလောက်စရာတော့မရှိသေးဘူးဒါပေမဲ့အော်သူတို့ဒီအတွက်ပြင်ဆင်နေတာအကောင်းဆုံးပြင်ဆင်နေတာဖြစ်ပါစေလို့ပဲကျွန်တော်တို့ညွှန်လင့်ဟုတ်ဟုတ်ကဲ့ဟုတ်ဆိုအခုပြန်ပြီးတော့ဒီလူချေးကောက်စီတင်ပြပြီးတော့တို့ဆွေးနွေးမယ်လို့ကျွန်တော်သိရတယ်ပေါ့နော်ဆက်လက်ဆက်ကြည့်အောင်ပေါ့ဆိုတော့ကျွန်တော်မေးချင်တာအခုခုနကဒီကျွန်တော်တို့စုံမိုးနဲ့မြေဟိုအချွေးနဲ့မြေစသဖြင့်ပေါ့ဗျာဆိုတော့ဒီ NUG ကကြီးညာထားတာ28မြို့နဲ့ရှိအောင်ဆိုပုံငကားတို့နဲ့ဟောအဓိကဆိုတော့အဓိကအဲ့မှာအခုဟိုတိုက်စစ်ကြောင်းတော့ဝင်လာတာရှိမှာပေါ့ဗျာအများတန်းတော့မဟုတ်ဘူးပေါ့စစ်ကြောင်းမဝင်တဲ့နေရာတွေမှာဘာတွေဝန်ဆောင်မှုအဓိကလုပ်နေလဲပေါ့အရင်ကကျွန်တော်တို့ခါပြောတာဒီစာပင်ကြောင်းဖွင့်တာတို့စိတ်ခမ်းတို့တရားစီရင်ရေးတို့အဲ့လိုမျိုးလားဘယ်လိုမျိုးပြောပြလို့ရလဲပြန်လဲထူထောင်ရေးကာလမရောက်သေးဘူးဗျာဒေါ်လာရေးကာလဆိုတော့ကျွန်တော်တို့ဟာဒီရန်သူတိုက်ရင်နဲ့ဒီကောင်တွေရအုပ်ချုပ်မှုကိုလည်းမလိုချင်တော့ခြေဝါတို့မှာယာယီပြဿနာတွေကိုဖြေရှင်းဖို့ကျွန်တော်တို့ဒီမြို့နယ်အလိုက်ခြေဝါအလိုက်ဘောနောဒီသူအုပ်ချုပ်ရေးအဖွဲ့တွေဖွဲ့နေပြီအဲ့ဒီမှာကျန်းမာရေးစောင့်ရှောက်မှုတွေပညာရေးလုပ်ငန်းတွေဒါတွေကိုတော့လုပ်ပေးနေပြီပေါ့တိတာထင်ရှားတဲ့အချက်တွေကတော့အဲ့ဒါတွေပဲပေါ့အဲကျွန်တော်တို့မှာဒီပြောခဲ့သလိုတော်လိုင်းရေးကာလဖြစ်နေသေးတယ်ဆိုတော့ဒီအချက်တွေလောက်ပဲကျွန်တော်တို့ဒါ UDP လောက်ရအောင်ပါပေါ့ပြီးတော့လူသားချင်းစာနာမှုဆိုင်ရာအလုပ်တွေပေါ့ဟုတ်ဒီစပေးဆောင်တွေကူညီတဲ့အလုပ်တွေပေါ့အဲ့ဒီအပိုင်းတွေမှာပဲကျွန်တော်တို့ဒါ UDP လုပ်နေရသေးတယ်ဟုတ်စပေးကအခုပဲအခုတက်ပွဲဖြစ်လို့ထပ်ပြေးရတယ်အရင်ကလည်းပြေးနေတာအများကြီးပေါ့နော်တခြား EU ဆက်စားတော့ဗျာနေစမ်းမှာဆိုတော့မြင်ရတာပေါ့ဟိုကူညီတဲ့တစုတရာရတော့အခုဘုန်းနဂါတို့နေမှာခုနကပြေးတဲ့လူတွေအများကြီးဘယ်လိုများအလုံးနေကြလဲတော့နိုင်ငံတကာတို့ကြည်တွင်းတော့ဝင်ပြေးလို့ရလားအဲ့ဒါကတော့ဆက်ဆက်ရပတ်သက်ရတွေကနေပြီးတော့ဒီအဝေးကနေလှမ်းပြီးထောက်ပံ့ကြတာမျိုးတွေတော့ပဲလုပ်နိုင်ပါတယ်ကျွန်တော်တို့ဆိုလဲအခုကျွန်တော်အရင်တောင်ပြောဘူးတယ်ထင်ပါတယ်ကျွန်တော်ကိုလူတွေထဲကနေပြီးတော့အမတီမတီငွေနဲ့ကော်မတီတရဖွဲ့ပေးထားတယ်နေရာတော်တော်များများဆစ်ပေးဒုက္ခတွေဒီဒီဒေါ်လာရင်းမှာထိခိုက်နင်းနာသွားတဲ့သူတွေအဲ့ဒါလေးတွေကိုတတ်နိုင်နေများနည်းနည်းဒီလိုက်လုပ်ပေးနေရများတော့အော်များတော့အခါကြတာတိတာထင်ရှားတဲ့အနေထားကြီးဒီတော့တဦးတယောက်ချင်းစီကိုမလုပ်ပေးနိုင်ဘူးပေါ့ဗျာအများနဲ့စုမဲ့ဆိုရင်တော့ဆန်အိတ်ဆိုရင်လည်းကျွန်တော်တို့ဒါအစင်အလူခံပြီးတော့ပြန်ပြီးဝေပေးတာအော်ငွေကြေးဆိုလည်းယာကနန်းရှိနေပြီဆန်အိတ်ဆိုလည်းကျွန်တော်ထောင်ကနန်းကတ်တော့မယ်တင်တယ်တော်တော်တော့များမယ်နော်တော်တော်ဆန်တဲ့တထောင်ကျော်ဒီမှာတာဝန်ခံတယောက်ပြောကျွန်တော်တို့အဲ့လိုတွေတော့လုပ်ပေးနေရတာပေါ့ငွေကြေးဆိုရင်လည်းဒီမှာလူသားတော့လက်နဲ့အတွက်လူသားပေါ့ဗျာဒါပေမဲ့မတတ်နိုင်ဘူးဗျာလုံးဝကိုဘလို့မှမဖြစ်နိုင်တော့ဘူးအမိုးမရှိအကာမရှိနဲ့ဒီမိုးရေထဲမှာပြေးပြေးလောလောဖြစ်နေရတဲ့သူတွေကြတော့အစာဦးလေးပြန်ဆောက်ပေးဖို့ဒီမျောပါညာစီစဉ်နာတို့စာဝတ်နေအရေးပေါ်စီစဉ်နာတို့လုပ်ပြပြီးတော့ကျမရေဆောင်ဆောင်မှုလဲကျွန်တော်အဲ့ဒါဒီမှာဒေတာရွန်း CDM ဆရာဝန်နေနဲ့တွဲပြီးတော့လုပ်ပေးနေရအဲ့လိုပါပဲဒီလိုအန်ယူဂျီကနေလဲထိုက်တဲ့နဲ့သူအဖွဲ့စည်းတွေလွတ်ပြီးတော့ဒါကိုစတင်တော့စ조사နေပြီလို့ပြောလို့ရပါကျွန်တော်တို့ဒီမှာတော့မြေပြင်အချင်းချင်းပဲဟုတ်ကိုချင်းချင်းကိုထူကိုချင်းချင်းကိုထားနေကြရသေးတယ်ဒါပေမဲ့ဟိုပြောခဲ့သလိုပါပြပနဲ့လှမ်းပြီးကူတဲ့ငွေတွေတဲရပါလက်နဲ့အတွက်ကူကြတယ်တချို့ကလည်းဓာတ်အတွက်တက်တက်ကူတယ်ဘယ်လိုပဲဆိုဆိုကျွန်တော်တို့ကဒါကိုဟိုခွဲပြီးတော့သုံးပေးရဟုတ်တော်တော်များလားဗျဘလောက်ဒီနေဆမ်းမှာတော့သိရတာပေါ့စကိုင်းမှာဘလောက်ဆိုတာမျိုးပေါ့ကျွန်တော်တော့သိန်းနဲ့ချီနေပြီလို့ပြောလို့ရသိန်းကနန်းဖြစ်နေဘာဖြစ်လို့လဲဆိုတော့သတင်းမီဒီယာတွေပေါ်မှာလည်းလူတွေတွေ့မှာပဲလေစစ်တပ်ကတကယ်ကိုပျော်ပျော်သိန်းသိန်းရုပ်ရုပ်မှမှလှုပ်ရဲတာဗျကျွန်တော်တို့ PDF တွေကဘယ်ရွာမှဟိုထားပါတော့နောက်ဆုံးအဆင့်ဒလန်တချို့သေးကြနေတဲ့အိမ်မျိုးတောင်ကျွန်တော်တို့ကမီးရှို့တယ်ဆိုတာကဲဘယ်သတင်းမှမှမရှိဘူးတွေ့လဲတွေ့ဘူးကြမှာလဲမဟုတ်ဒီကောင်တွေကပြည်သူတွေအိမ်တွေကိုဆက်တိုက်ကိုရှူတာဗျရ
ဂျွာလုံးကျွတ်ရှို့တယ်သူတို့အလောင်းတွေကိုလွယ်ရအိမ်မော်တင်ရှို့တယ်တကယ်ဒီမဲ့ကမ်းမဲ့လောက်တာဟုတ်ကဲ့ကြားပါတယ်ပေးနေချီရှိတယ်အင်းကြီးကြီးလည်းကြိုးစားတော့ဒါပေမဲ့ခုန UN တို့နိုင်ငံတကာတို့ကတော့အဲ့ဒီကျွန်တော်တို့ဒီဘက် EU data ပေါ့နော်ကရင်နေတို့ဒီဘက်ချင်းတို့ကရင်တို့ဘက်မှာတော့တစုံတရာရှိတော့ပေါ့ကျွန်တော် Skype ဘက်တော့လောက်ဝင်လို့မရဘူးမလွယ်တော့သေးဘူးလွယ်တော့သေးဘူးအဲ UN ကနေပြီးတော့ထားပါတော့နော်နိုင်ငံတကာကဒီဒီမှာဝင်ကွန်းကြနိုင်တဲ့အဖွဲ့အစည်းကြီးတွေပေါ့သူတို့ရဲ့အဝအချိန်အဝနဲ့စီမင်းစီကန်တွေကိုသုံးပြီးတော့ဝင်နိုင်တဲ့အဖွဲ့အစည်းကြီးတွေရှိမယ်ဆိုရင်တော့အဲ့ဒါကထိုက်ရိုက်ဝင်ပြီးကူညီရင်အဆင်ပြေနိုင်တယ်ဒီကောင်လေးတွေကနေလာရင်တော့ရောက်လာမှာမဟုတ်ဘူးသိတဲ့အတိုင်းပဲသူတို့ဟိုသူတို့အတိုင်းအဝင်နဲ့ခွဲဝယ်စားတော့ပြန်မှာပဲကြိုက်တလောက်ထောက်ပတ်ပြည်သူတွေရောက်မှာမဟုတ်တော့ကဖြစ်နေတဲ့နေရာတွေကိုတိုက်ရိုက်ဝင်ပြီးတော့ထောက်ပတ်နိုင်တဲ့အဖွဲ့အစည်းတွေအဲ့လိုအခွင့်ရတဲ့အဖွဲ့အစည်းတွေရှိရင်တော့ကောင်းပါပဲ။ဟုတ်။ဟုတ်ကဲ့ crossover ရောက်ပုံတကအဲ့တော့အရင်လည်းမေးဖို့ပါတယ်ဗျာကျွန်တော်အရင်တစ်နှစ်ပြီးအခုတစ်နှစ်ခွဲပြီးသွားပြန်ပြီပေါ့။ဆိုတော့ဘလောက်ထိအခုမြင်တော့မြင်နေရတာပေါ့အရင်ထက်တော့အများကြီးကိုလက်နဲ့မှလည်းကျွန်တော်တူမီကနေပြီးတော့မောင်းမြရောက်လာပြီးနေမြထိချုံလည်းများလာပြီပေါ့နော်။အဲ့တချို့ဒေတာတွေမှာလည်းပုံတကားတစ်ခါပြဖို့လို့ပဲအားလုံးကစကိုင်းလို့မလုပ်တဲ့ခါကျတော့တချို့ဒေတာတွေမှာလည်းအဲလှုပ်ရှားမှုနည်းတယ်ပေါ့ဆိုတော့ဒီတစ်နှစ်ခွဲပေါ်မှာအမြင်ပေါ့ဘာဖြစ်ဖြစ်ဒေါ်လန်ကြီးကတော့ကျွန်တော်တို့ကအသာဒီဘတ်စီကိုဥတည်နေပြီလို့ပဲဒါရှင်းရှင်းပြောရမှာပါဝင်မှုကပုံသဏ္ဍာန်အမျိုးမျိုးနဲ့တော့ပါဝင်နေကြတယ်ဒါပေမဲ့ဟိုတကယ်ဖြစ်တဲ့ဖြစ်တိုက်တဲ့အနေအထားစီတော့ရောက်မလာသေးဘူးအရင်ဆုံးပြောရရင်ဒီလာကိုအချောင်သမားတွေရှိနေသေးတယ်ကျွန်တော်တို့ဒီလမ်းပေါ်မှာထွက်ပြီးလယုံလေးတန်းဆန္ဒပြယုံလောက်တာဥဩတောင်းနေပါကြပြီမယ်လို့ဒီလမ်းနဲ့ကင်ဒေါ်လာရေးတကယ်ကိုစွန့်စွန့်ဆဆလောက်ရမယ်ဆိုတဲ့အချိန်ကျတော့အဲလူတွေပြောက်ကိုပါဝင်မှုတော်တော်နည်းသေးတယ်ပေါ့ဘလို့ပဲပါဝင်မှုတွေနည်းသည်ဖြစ်စေဒီရှိနေတဲ့အင်အားနဲ့တောင်မှစစ်ကောင်စီကတော်တော်ကြီးကိုရောက်ရခန့်နေတာကိုတော့တွေ့ရဒါကဟိုကျွန်တော်တို့ကိုယ်တိုင်စ조사အားထုတ်မှုတစ်ခုပို့ပြီးတော့သူတို့ကိုယ်တိုင်ကလည်းဗယံဗလာဆန်တဲ့အဖွဲ့စည်းနော်အရေးချင်းမဲ့တဲ့အဖွဲ့စည်းဆိုတာသိတာလူမိုက်လောက်ရတရားလွှဲရင်သူတို့မှကောင်းမွန်တဲ့အရေးချင်းကောင်းမွန်တဲ့ဒီဆောင်မှုဘာမှမရှိဘူးဆိုတာတွေ့ရအဲ့တော့ဘလို့ဆိုဆိုကျွန်တော်တို့ဒီအင်အားကကျွန်တော်တို့ဒေါ်လာရေးအင်အားကဘလို့မှရုတ်ရော့သွားမှာမဟုတ်ဘူးအပြစ်လို့လဲဆိုတော့စစ်ကောင်စီအနေနဲ့သူတို့ကိုသူတို့ဟိုမထိန်နိုင်မသိမ်းနိုင်ကိုပဲရုပ်မှာဒါတွေရက်ဆက်တာတွေကြမ်းကြုတ်တာတွေကဆင်ခဲလှုပ်ဆောင်နေသူတို့ဟာဘယ်လိုပြောမလဲဆိုတော့စီးမဲ့ကမ်းမဲ့ကောင်တွေကိုစုမွေးစုပုံမွေးထားပြီးတော့ဘယ်လိုပြောရုပ်မှာမှာပုံသဏ္ဍာန်အနေနဲ့ဒီစစ်မြေပြင်ကိုချွန်းပွန့်လွှတ်လိုက်တာခွေးယူတွေလို့ဖြစ်နေအဲ့ဒီခွေးယူတွေကိုသူတို့ပြန်မထိန်နိုင်တော့သူတို့ရဲ့ရုပ်မှာမှုတွေကိုသူတို့ကိုယ်တိုင်ကိုယ်ရှိမတတ်နိုင်တော့အဲ့တော့ပြည်သူတွေကဒါကိုအကြောက်တရားနဲ့ရေးတာခိုစိတ်ကိုကြော်ပြီးကြည့်မယ်ဆိုရင်အားလုံးကထင်တာမြင်တာသိနေကြဘလို့ပဲရေးတာခိုကိုမလွဲတာမရှောင်တာအဲဂျင်းတို့ပြတ်ထဲကိုရောက်လာရင်ဒေါ်လန်ကြီးကအခုပုံစံတိုင်းပဲအဖြည်းဖြည်းချင်းအာဘိုဘိုကောင်းလာဖို့ပဲရှိဒေါ်လန်ကြီးကအာဘိုဘိုကောင်းလာတာနဲ့အမျှပြောခဲ့သလိုအင်အားအ ਨੇ ဂျင်းလေးနဲ့ရင်ဆိုင်တဲ့အချိန်မှာတောင်မှဘီယိုဘီရဲ့ဖြစ်နေတဲ့စစ်ကောင်စီကလဲကိုလဲမှာပြည်သူတွေရဲ့ပါနာမှုအပေါ်ပဲမူတည်တယ်ကျွန်တော်တို့ကအနိုင်ဒီကိုဥတည်နေဟုတ်ကဲ့ဟုတ်ကဲ့နီကိုချိုအနေနဲ့ပေါ့လေအဲ့တော့အခုဘုန်းကားတို့ပါမယ်ပေါ့ရှင်မတက်ခွဲဝင်နေတဲ့ PDF လူငယ်တွေနောက်တချို့ကလည်းမပါနိုင်ဘူးဗျာကုကူညီနေတာပေါ့နော်အထက်ပြည်တွင်းရပဲပြည်သူတွေကနိုင်တယ်လို့တရင်ပေးတာအစသူတို့နိုင်တယ်လို့တချို့ကငက်ရှော့ထုတယ်ဗျာကျွန်တော်တွေ့ရတာပါဘုန်းကားတို့ဖတ်မှာပဲတင်တယ်ဒီပါလိုက်ကျွန်တော်ငက်တဲ့အဲတနပ်ဖို့ရည်ကြီးတဲ့လူတဲ့လူလက်ရှိတဲ့အပြင်းနေကူညီနေတာအလုပ်ပေါ့ဗျာအပိစကအခုနံပြောရဲအဲ့ဒီလိုမျိုးပေါ့ကိုယ့်ရဲ့လက်ဝက်လက်စားကျူတာပန်းသားဒီမိုးရွာနေဘူးထဲမှာပေါ့တကယ်ကြက်ရှာပွေထားတဲ့လက်ဝက်လက်စားလေးတွေကိုတော့မှရောင်းချပြီးတော့ဒေါ်လာရင်းမှာပါဝင်နေကြတဲ့ပြည်သူတွေတကယ်ကိုရင်တဲကနေလိုက်လိုက်လေလေကျေးဇူးတင်ဒူရီယအတ္တဟိတမှာဘလောက်ပဲတော်ဘလောက်ပဲသူတို့အရေးချင်းနေရှိဘလောက်ပဲသူတို့ကိုသူတို့ဒီစောင့်နိုင်သည်ဖြစ်စေဒီလို
အများဒုက္ခရောက်နေတဲ့အချိန်မှာအများကျိုးကိုငဲ့မကြည့်ပဲနဲ့အကူကောင်းသမားတွေအကူကောင်းသမားတွေနဲ့စာရင်ဒီပုဂ္ဂိုလ်တွေကသူတို့အတ္တဟိတမှာသူတို့မတော်ခဲ့ပေမဲ့အများလွတ်မြောက်ဖို့အရေးမှာကိုယ့်ထက်တာပြီးတော့